နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆက်စုကြီးရဲဝင်တိုင်းအိမ်ယာတွေကိုဝင်သွားတယ်မင်းတို့မျက်နှာပြတ်တယ်ရဲမိသားစုတွေကဖိတ်ခေါ်တယ်အမေစုအမေစုခေါ်ရင်မင်းတို့မျက်စိမျက်နှာပြတ်တယ်အဲ့ဒါဘာသဘောလဲရဲဝင်တိုင်းအိမ်ယာတွေနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆက်စုကြီးဝင်သွားတယ်အဲနောက်ဆုံးတော့နှစ်တင်မှာလဲအဲ့လိုပဲ DSA မှာရှိနေတဲ့ဘူတင်တန်းချောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြီးကဝင်သွားတယ်မင်းရောက်လိုက်မျက်စိမျက်နှာတွေပြတ်တယ်နော်မင်းအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဘုရပ်ပတ်ကမရောက်လိုက်တဲ့အုပ်စုတွေမျက်စိမျက်နှာတွေပါပြက်တယ်စစ်တပ်ကတူက DSA ကမင်းတို့လှုပ်ရှားဖို့တော့ဖွင့်လာတာမဟုတ်ဘူးမင်းတို့စိတ်ကြိုက်ချေလဲခြင်းတို့ချေလဲလို့ဖို့အတွက်ဖွင့်လာတာမဟုတ်ဘူး DSA တို့ DSTA တို့ကသဘောပေါက်လားမင်းတို့အုပ်စုတွေဂွင်ရိုက်ဖို့အတွက် DSA ကြောင်းရင်းဖွင့်လာတာမဟုတ်ဘူးမင်းတို့အုပ်စုတွေဂွင်ရိုက်ဖို့အတွက် DSTA ကြောင်းကိုလည်းဖွင့်လာတာမဟုတ်ဘူးနောက်ပိုင်းကြလို့ချင်းအဲ့ဒီကြောင်းတွေကတိုင်းတိပြည်တိကဘာတိပြည်သူလူထုအုပ်ချုပ်တဲ့ကြောင်းတွေဖြစ်လာလိမ့်မယ်နော်ပြည်သူလူထုအုပ်ချုပ်တဲ့ကြောင်းတွေဖြစ်လာလိမ့်မယ်ပြည်သူသိတယ်ပြည်သူမသိဘူးမထင်နဲ့ပြည်သူအကောင်လုံးသိတယ်မင်းတို့အထက်ထဲမှာမင်းအောင်လိုက်နေရာမပေးတာစိုးဝင်နေရာမပေးတာမင်းတို့အဲ့ဒီအတွင်းထဲမှာရှိနေတဲ့မျိုးဆက်တစ်လူငယ်တွေ PhD ဒေါက်တာဖွဲ့ရတဲ့သူတွေစာပေပြည့်စုံခြင်းနဲ့ဘွဲရတဲ့သူတွေနူးညံ့တိမ်ပွေပြီးတော့မှတကယ်ကိုအထက်တန်းအဆင့်တန်းရှိတဲ့ပညာရှင်တွေမင်းတို့စစ်တပ်ထဲမှာရှိတယ်မရောက်လိုက်နေရာကိုမပေးတာတိုင်းနာဆက်ဆက်ကြီးမှာလည်းအရေးချင်းရှိတဲ့သူတွေအများကြီးရှိတယ်အိန္ဒိနာချင်းဆက်ဆက်ကြီးမှာလည်းအရေးချင်းရှိတဲ့သူတွေအများကြီးရှိတယ်နိုင်ငံတကာဆက်ဆက်ကြီးမှာလည်းအရေးချင်းရှိတဲ့သူတွေအများကြီးပဲရှိတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုက်ကိုတိုင်းအဲ့ဒီလူတွေကိုအတွင်းထဲမှာချိုးပြီးနှိမ်ပြီးတော့ဂျောင်းကတ်ထားတာတဘောပေါက်လားတဘောပေါက်လားမင်းအောင်လိုင်းရဲ့ตาအောင်ပြည့်စုံတဲ့အများကြီးตาပြီးအများကြီးထက်မြက်တဲ့သူလည်းရှိတယ်မင်းတို့ကိုယ်တိုင်တော်တာတတ်တာကိုမလို့ကျင်တာချိုးတာမင်းတို့ကတဘောပေါက်လားငါတို့ပြည်သူလူထုကအဲ့ဒါတွေအကုန်သိတယ်ဟာမင်းတို့အတွင်းထဲမှာဖြစ်ပြနေတဲ့ကိစ္စတွေအကုန်သိတယ်အခုကတော့ပြောရတော့မှာပဲနောက်ဆုံး final အဆင့်ရောက်ပြီຫນွေဦးတော်လိုင်းကနောက်ဆုံးရောက်သွားပြီຫນွေဦးတော်လိုင်းကနောက်ဆုံးသောအဆင့်ကိုရောက်သွားပြီပွဲသိမ်းရောက်သွားပြီအဲ့ဒီပွဲသိမ်းကမင်းတို့တက်မတော်နဲ့ပဲသိမ်းမှာမင်းတို့တက်မတော်နဲ့ပဲသိမ်းမှာမင်းတို့အဲ့ဒီအာဏာမတရားသိမ်းတာတဲ့အဲ့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပဲသိမ်းမှာနိုင်ငံတော်ပုံကန်တာတဲ့အဲ့ဒီမင်းအောင်လိုင်းနဲ့ပဲတိမ်းမှာအဲ့ဒီအတွက်ကိုတက်မလို့အတွက်ကိုအမှန်တရားပေါ်ပေါက်ဖို့အတွက်အများကြီးပြောရအောင်အခုစစ်တိုက်ခိုင်းနေတဲ့တွန်းကန်အောင်သူတုံးတယ်ပြည်တွင်းစစ်တဲ့အာဆီယံကိုလိမ်ဖို့အတွက်ပြောတာပြည်တွင်းစစ်ဖြစ်တယ်မင်းတို့ဘာမှဝင်မပါနဲ့ပြည်တွင်းစစ်ဖြစ်တယ်ဝင်မပါနဲ့ပြည်တွင်းစစ်ဖြစ်တယ်ဝင်မပါနဲ့ပြည်တွင်းစစ်ဖြစ်တယ်ဝင်မပါနဲ့ဆိုလို့ရှိရင်အဲ့ဒီနိုင်ငံတော်စီမံကောင်စီကကောင်နေသူတို့ကိုယ်တိုင်ကောခရီးတွေသွားသလားนี่เลยခီးတွေသွားတာလားတိုင်းသားတွေဈာထဲမှာသူတို့တွေဒီပေးဆက်မှုတွေလောက်လားသူတို့ကိုယ်တိုင်ကတိုင်းသားတွေရဲ့ဈာထဲမှာပေးဆက်မှုမဟုတ်ပဲねယာယူမှုတွေဒါပဲသူတို့စဉ်းစားတယ်အနိုင်တက်ယူလိုမှုတွေဘယ်အရာမဆိုအရင်ပေးဆက်ရတာဟာပေးဆက်ရတယ်လူဆိုတာပေးဆက်ရတယ်ဘာလုပ်ပေးရမလဲဘာလုပ်ပေးရမလဲမင်းတို့တတ်မတော့ကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှဘာတွေပေးဆက်ရမလဲဘာတွေလုတ်ပြရမလဲအဲ့ဒါကိုအရင်လုပ်ရတယ်ပြီးလို့ရှိရင်ချင်းပြည်နယ်မှာဘာတွေပြေးဆက်မလဲဘာလုပ်ရမလဲလက်နက်ကင်စရာတော့မလိုဘူးမင်းတို့မလို့အရှက်မရှိလက်နက်ကင်ပြီးအောက်ခြေစစ်သားတွေကိုလိုက်ထိုးကြွေးနေတာမင်းတို့ကြောင့်အောက်ခြေစစ်သားတွေအားလုံးကအကုန်လုံးကအခုဆိုဘဝတွေပြက်ကုန်ရောတဘာပေါက်လားငါတို့ကဘသူတဲ့ပြီးပြောရင်ပြီးတယ်ဆိုငါတို့သိတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီနိုင်ငံတော်စီမံကောင်စီအုပ်စုပဲ။ကျွန်တော်သူအုပ်နောက်ထဲမှာတိတ်မထဲဘူး။အဲ့ဒါအဓိကအမှန်ပဲအဖြေပဲ
ပြင်းမင်းတို့အခုအဲ့ဒီတုံးနဲ့အတွင်းမှာထိုးကျွေးလိုက်တဲ့စစ်တင်အင်အားစင်ရင်ရှင်းတယ်မလို့မလုပ်ပဲနဲ့အုတ်ကြီးတွေကိုထပ်ထိုးကျွေးပြန်တယ်အုတ်ကြီးတွေသိအောင်မှာလားတို့ရဲ့ဆွေမျိုးတွေတို့ရဲ့အတိုင်းဝိုင်းတွေသိအောင်မှာအဲ့ဒါလည်းထိုးကျွေးတာပဲဒါဘာအကွက်တွေလဲဒါဘာတွေလဲဒါအင်မတန်ယုံညံ့တဲ့အကွက်တွေဆိုတာအောက်တန်းကြတယ်ဟာဒါမင်းတို့မလုံနိုင်ပဲနဲ့เนาะနေပြည်တော်ကနေထိုင်စာထုတ်ထိုင်စာထုတ်ပြီးလို့ချင်းတို့ကြတော့ VIP လုံခြုံရေးအဆင့် 1 2 3 4 အကောလုံးယူထားတယ်တို့ကြတော့လဲကြောက်လိုက်တာတုံလို့เนาะတို့ကြတော့လဲကြောက်လိုက်တာတုံလို့ဂျန်တဲ့သူတွေကြတော့အကောလုံးလိုက်ထိုးကြွေးတယ်အဲ့တော့ကျောင်းပြပြချင်တာတခုကအုတ်ကြီးများအကြမ်းမဲ့စစ်ကောင်စီရထိုးကျွေးခဲ့တဲ့အရာတွေကိုလည်းခမရလို့ဒီဒီကျွန်တော်တို့တက်အသက်ကြီးပါတယ်ကျွန်တော်တို့အဖေအရွယ်တွေရှိတယ်ခမရလို့အုတ်ကြီးတွေကကျွန်တော်တို့အဖေအရွယ်ရှိတယ်ခမရလို့အုတ်ကြီးတွေကခမရကျွန်တော်တို့ရဲ့အကိုအရွယ်တွေရှိတယ်ကျွန်တော်တို့ရဲ့ဦးလေးအရွယ်တွေလည်းရှိတယ်ခမရလို့သုံးနှစ်တာအတွင်းမှာခမရလို့ပညာတတ်တွေပါအဲ့ဒီတက်တဲ့ပညာကိုနီးမှန်လမ်းမှန်လမ်းကြောင်းအမှန်မှသုံးပါဒါနိုင်ငံရေးဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ policy theory အရပြည်သူလူထုရဲ့အပေါ်မှာအခြေခံတည်ဆောက်ပါခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီပေါ်မှာတည်ဆောက်ရင်ခင်ဗျားတို့ပြိုမှာပဲခင်ဗျားတို့လဲမှာပဲသူအကြမ်းမဲ့စစ်ကောင်စီရဲ့စီမံကိန်းတွေဟာကာနာသစ်ပင်ကာနာသစ်ပင်သဘောပေါက်လားမသိဘူးအကြမ်းမဲ့စစ်ကောင်စီရဲ့စီမံကိန်းတွေဟာကာနာသစ်ပင်ပဲခဏပဲသူကตายာမှုကိုပေးတာခဏတော့တည်ငဲတဲ့အရာဆိုလို့ရှင်ပြည်သူလူထုပေါ်မှာပဲတည်ဆောက်နိုင်ငံတနိုင်ငံပြည်သူလူထုကိုအားရှိအောင်လုပ်ပေးလေလေပြည်သူလူထုအင်အားတွေတိုးပွားအောင်လုပ်ပေးလေလေအဲ့ဒီနိုင်ငံကြီးပွားတာပဲအဲ့ဒီနိုင်ငံတိုးတက်တာပဲပြည်သူလူထုရဲ့လိုအပ်ချက်တွေကိုအမြဲတမ်းစဉ်းစားပြီးပြည်သူလူထုရဲ့လိုအပ်ချက်တွေကိုအမြဲတမ်း supporting လုပ်ပြီးတော့ပြည်သူလူထုရဲ့လိုအပ်ချက်တွေကိုနိုင်ငံတကာ environment တွေအမြဲတမ်းဖိတ်ခေါ်တဲ့နိုင်ငံဒီနေ့ခေတ်ကြီးမှာတိုးတက်ဖို့မျိုးသွားတာပဲ။အီသီယိုးပီးယားနိုင်ငံဆိုရင်ကျွန်တော်တို့မြန်မာနိုင်ငံတက်ကိုဆင်းရဲခဲ့တယ်။အီသီယိုးပီးယားနိုင်ငံဆိုရင်ကျွန်တော်တို့မြန်မာနိုင်ငံတက်ကိုအများကြီးခေနောက်ကျခဲ့တယ်။ဒါပေမဲ့အခုကျွန်တော်တို့မြန်မာနိုင်ငံအီသီယိုးပီးယားတက်ကိုနောက်ကျသွားပြီ။နော်။အဲ့ဒါကိုစဉ်းစား။အခုကျွန်တော်မြန်မာနိုင်ငံရဲ့စီးပွားရေးတွေပြည်တွင်းဝင်ငွေလက်ပတ်စီးဆင်းမှုပြည်ပဝင်ငွေလက်ပတ်စီးဆင်းမှုပြည်တွင်းစီးပွားရေးတွေပြပစီဝိုင်းရအကောလုံးအီသီယိုးပီးယားနိုင်ငံနဲ့နောက်ကျသွားပြီကျွန်တော်တို့တကူကူဆိုလို့ချင်းနိုင်ငံတကာအမြင်ကိုလည်းလေ့လာပါအိန္ဒိနာချင်းနိုင်ငံအမြင်တွေကိုလည်းလေ့လာပါနောက်ပြီးတော့မှမြန်မာနိုင်ငံမှာရှိနေတဲ့ဗတ်ပေါင်းစုံအသွင်ပြည်တွေကိုလည်းလေ့လာပြီးတော့မှဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေကိုလက်ခံတဲ့လက်မခံတဲ့ဆိုတာကျွန်တော်တို့ဆုံးဖြတ်ပါကျွန်တော်တို့အားလုံးကညီရမယ့်အချိန်ဖြစ်တယ်ခင်ဗျားတို့မညီဘူးဆိုလို့ရှင်ခင်ဗျားတို့ထိုးကြည့်ခံရပါပဲအခုကထိုးကြည့်ခံရတာကြီးအတိတ်တာကြီးဖြည့်ဆည်းခံရတာအတိတ်တာကြီးဘာပေါင်းလုံးအတိတ်တာထိုးကြည့်ခံရတာအုတ်ကြီးများခင်ဗျားတို့ရဲ့သားသမီးတွေရဲ့နောင်ရုပ်ကြည့်ပြည်သူခွင့်မလွတ်ဘူးတော့ပြည်သူကတို့နာဝါတာပြည်သူတို့ဒေါသနာဝါတဲ့အကြောင်းတို့ကအဲ့ဒီအရာကိုမရရတဲ့နည်းနဲ့ရှင်းပါနော်မရရတဲ့နေမြန်မာနိုင်ငံမှာပြည်သူလူထုတယောက်ကစီးဝိုင်းလုံးမှာလားတနက်ဝယ်မှာလားဆိုတနက်ဝယ်တာခင်ဗျားတို့စဉ်းစားပြည်သူလူထုတယောက်တမကြီးစီးဝိုင်းလုံးမှာလားခင်မကောင်းမှုဟဲ့အိမ်ရောက်ပြီးတနက်ပဲဝယ်လိုက်မယ်လယ်ရောက်ပြီးတနက်ပဲဝယ်လိုက်မယ်စပားရောက်ပြီးတနက်ပဲဝယ်လိုက်မယ်ခင်မကောင်းမှုငါတို့အပိနေကြံဖတ်ခံနေရတာဒါပဲသူတို့လုပ်တယ်နိုင်ငံခြားရောက်သွားတဲ့ဆွေမျိုးအတိုင်းဝိုင်းအောင်လည်းမေးကြည့်လိုက်ညတို့အိမ်ကိုပတ်စံပို့မှလားမပို့ဘူးလေတနက်ဝယ်ဖို့ပဲပို့မှာလေဒါဆိုကလေးတွေရဲ့ဘဝတွေမှာပြည်သူလူထုရဲ့ဘဝတွေမှာလုံးဝကိုဟိုဘယ်လိုပြောမလဲဝင်သွားပြီဒီအာဏာရှင်ကိုအယံမဝါပြီဒီအကြမ်းမဲ့နိုင်ငံတော်စီမံကောင်စီသူတို့အယံနာကြီးသွားပြီတဘောပေါက်လားသူလှုပ်ခဲတဲ့အရာကကလေးတွေရဲ့ဘဝတွေတည်းမှာစူးစမ်းမှုတွေမှာကူမလေးရှားရောက်တဲ့လူတွေသွားကြည့်လိုက်နင်တို့ဘာလုပ်မှလဲအဲ့နဲ့အိမ်မပုတ်ဦးတဲ့လက်နဲ့ပဲဝယ်ခံဝယ်မှာတဲ့ဘာလုပ်ဖို့လဲပြန်တတ်ဖို့
ထိုဒီလေးကောင်းမဲ့နိုင်ငံတကာရောက်နေတဲ့ကလေးတွေရဲ့ဘဝကိုမေးကြည့်လိုက်တို့ရတဲ့တရားပါလို့တနက်ပဲဝယ်မှာတနက်ပဲဝယ်ခိုင်းမယ်ခင်ဗျားတို့အုပ်ကြီးတွေအတွက်ကိုပူကျွန်တော်တို့လူအတွက်ကိုမပူနဲ့ကျွန်တော်တို့လူကိုကျွန်တော်တို့ကတာဝန်ယူနိုင်တယ်ကျွန်တော်တို့လူအတွက်ကိုမပူနဲ့ကျွန်တော်တို့လူအတွက်ကိုမပူနဲ့သဘောပေါက်တယ်နော်ခင်ဗျားတို့အုပ်ကြီးအတွက်ကိုပူ